မင်္ဂလာပါနော်နှွေဦးမိသားစုပေါင်းတို့ရေနှွေဦးဖမ်မီ channel လေးကနေကြိုဆိုလိုက်ပါတယ်ရှင်ဒီကနေ့မှာလေစာရေးဆရာမကြီးဒေါက်ကင်နင်းယူရေးသားထားတဲ့ကုသချက်မမမီပါကဲ့ဝတ္ထုကိုအပိုင်းနှစ်အနေနဲ့ဆက်လက်ဖတ်ပြတင်ဆက်ပြသွားမှာမို့လိုက်ပါလို့နာတော်တာစင်ခံစားပြကြပါဦးနော်ကုသချက်မမမီပါကဲ့အပိုင်းနှစ်အကြီးတန်းတဲ့မိမကိုဆရာကြီးကစာပေးမလို့တဲ့ဆရာကြီးသည်ခုအရွယ်မှာမိမယူမီဆိုတော့ဘယ်သူများပါလဲ။ဘာကြီးပြောအားအပေါ်ပြူး၍တော်အနက်တောင်အနက်နေလာခဲ့သည်မှာကြာခဲ့ပါပြီကော။ဘာကြီးပြောပင်ပထမအိမ်အောင်ဆုံးခဲ့ဤဆရာဝန်ကြီးပေါက်ကိုသွား၍စီးဆိုင်ဖွင့်ရာတွင်သူလိုက်သွားရမှာပေါက်မှဒေါ်သိန်းနှင့်သူလက်ထက်ခဲ့ဤ။"အိုးဘယ်မိမကိုပဲယူယူငါသူ့ကိုမခွဲပါဘူး"ပိုလို့လဲအခြေအနေကောင်းလာမှာသူကိုချင်ရင်သူမိမကိုလည်းငါချေရမှာပေါ့တို့လင်မယားနှစ်ယောက်သူတို့နှစ်ယောက်ကိုဆက်လက်ပြုစုခွင့်ဆရာကြီးကပေးမှာပါဒီလောက်အချိန်ထိတကိုကြီးတကားရနေလာတာတောင်တော်လာပြီငါဖြင့်မိမဆုံးပြီးတနှစ်ကြာမသိင်ကိုယူလိုက်တာပဲဆရာကြီးယူမဲ့မိမဟာအကြီးတန်းတဲ့မိမဖြစ်ပေမဲ့သဘောတော့ကောင်းမှာပါပဲလေပါကြီးပြောသည်သူစိတ်ကူနေသူစိတ်ကိုဖြေလိုက်၏မကြီးတန်းဟူသောအမျိုးသမီးတယောက်ပြဒနာမှာဘာကြီးပြောစိတ်ကိုလှူရှားစရာဖြစ်လာသည်ပင်လယ်ကမ်းဆက်တွင်လမ်းလျှောက်နေသောဆရာဝန်ကြီးကတော့သူရေးထားသောစစ်လစွာသောမကြီးတန်းဟူသည့်ဇာကြောင်တစ်ကြောင်အတွက်မူနာတို့ဘာကြီးပြောတို့ပြဒနာတက်သည်ကိုမသိပါဘီငပလီကမ်းခြေသည်အာယုံဥရင်ပုံမွေ၍ပျော်မွေ့စရာကောင်း၏လူကလည်းရှင်နေစေဖြစ်သည်ပင်လယ်လိုင်းသည်ခက်ပြည့်ပြည့်ပင်ကမ်းဆက်ကိုထိလာ၏လိုင်းလုံးသိမ့်မကြည်သေး၍လမ်းလျှောက်အပြန်ရေကူးလိုက်ရင်အစင်ပြေသည်ငိမ့်သက်တော်လေးပြေလင်းခြင်းသည်ပင်လယ်ပြင်မှဖြင်းခြင်းစွာတိုက်ခတ်လာသည်အားရစွာရှူရှိုင်းလိုက်ရ၍စိတ်ထဲတွင်လန်းလန်းဆက်ဆက်နှင့်လမ်းလျှောက်သူတို့ကိုပေါ်ပါသွက်လက်လာစေသည်တစတစတပြေးပြေးပေါ်လာသောနေဝင်သည်အဝေးပင်လယ်ပြင်တွင်အပူချိန်မရှိသေး၍ရေပြင်သည်ငိမ့်သက်တော်ပင်လယ်ပြင်အလောက်ကိုဆောင်နေသည်တဲပြင်းသည်လည်းအေးများလျက်ရှိသည်ဟောဥရွှေသားဘာလို့ရှုံနေလဲတဲပြင်းဇက်တွင်တင်ထားသောလေအိုတစ်ခုအနားတွင်အလုရှုံနေသောလူတစ်ယောက်ကိုဆရာဝန်ကြီးသည်မေးလိုက်၏ဆရာဝန်ကြီး၏ဟန်ပန်ကသာပင်လယ်ကမ်းခြေ၏အတွေ့ဖြင့်ပေါ်ပါလက်ဆက်နေသလားလေအိုနှင့်အလုရှုံနေသူ၏မျက်နှာကောင်းမူဆေးရှုပ်ထွေနေသောဟန်မင်းရှိနေသည်တစုံတစ်ခုကိုလည်းမကြေနပ်နေဟန်ရှိ၏သူအနာရောက်ရင်သူ့ကိုမော်ချင်ရင်ပါဇက်တွင်ခဲထားသောစေးတန်းကိုချွတ်လိုက်၏ဆရာကြီးလမ်းလျှောက်ကပြန်လာတာလားဟုတ်တယ်ဥရွှေသားကုန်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 းနဲ့ဘာများအလုံးရှုံနေလဲလို့ဒီနေ့ငါဖမ်းမထွက်ဘူးလားမထွက်ဘူးနားနေတယ်ပြောချင်ပါဦးဆရာကြီးရဲ့ဘယ်သူတွေလဲမသိပါဘူးညတိုင်းကြရင်လေပေါ်တက်တက်ဆော်တာသူတို့ကတော့ဆော်တာပဲဥရွှေသားသည်စေးတန်းကိုအသာတစ်သားတုံးတစ်ခုပေါ်တင်၍အုံလက်ချောင်များကိုလေပေါ်သို့အစီအရေတင်လိုက်၏အဲ့ဒီအုံလက်တွေကအကြောင်းရှိလို့လေပေါ်တင်ထားရတာခုလိုနားနေတဲ့ရမနေလေကြရင်နေကားသိပ်ပူတော့လေဆက်ကိုဖာထားတဲ့ပွဲလေးတွေပျော့ပြီးလေဆက်အကြောင်းထင်လာမှဆိုလို့တင်ထားရတာညာကဘလို့ကစားကြလဲမသိဘူးအကုန်လုံးအုံလက်တွေပေးကြနေတယ်ပြီးတော့လဲကျုပ်တို့ထားတဲ့အချိန်ကမိုးမလင်းသေးဘူးလေဦးမှာဒီပိုက်ကိုသေးသေးချာချာညကလေးကပြင်ထားရတယ်မနဲ့ကြရေထဲတွန်းချပြီးရေထဲချနိုင်အောင်ပိုက်ကိုလှုပ်ထားတာသူတို့ကဘလို့ကစားလဲမသိပါဘူးရှုပ်ထွေးကုန်ပြီးဒီပိုက်တော့အင်ကိုတခါတည်းသေးသွားမှာပဲဆရာကြီးရဲ့ဥရွှေသားသည်လေဦးတွင်ပုံထားသောပိုက်ကိုလက်ညွန်ညွန်ပြရင်းသူစိတ်ရှုပ်ရပုံကိုပြောပြနေ၏ကိစ္စမရှိပါဘူးဥရွှေသားစောတဲ့ကလေးတွေကိုကျွန်တော်ပြောပြပါမယ်ပိုက်ကိုထားခဲ့ပေါ့ဥရွှေသားသူတို့ကြောင့်အလုတ်ပူလာတာတော့မဖြစ်စေရဘူးပေါ့တော်ကြာတပတ်ထက်တပတ်ကလေးများလာမှာဧည့်သည်တွေကလူစုံရဲ့ဆရာကြီးပဲပြောလို့နိုင်မလဲဆရာဝန်ကြီးသည်ပြုံးလိုက်၏နောက်မှရောက်လာတဲ့ဧည့်သည်တွေရောက်လာမှတခါကြီးလှုပ်ကြတာပေါ့ဥရွှေသားရဲ့ခုတီလေးကိုဘယ်သူစော်လဲဆိုတာကျွန်တော်သိပါတယ်ဟိုးဟိုးကမြင်းကောင်လင်မယားကပူဆိုးတာပေါ့ဆရာကြီးဟာဟာဟာဆရာဝန်ကြီးသည်ဟဲဟဲပက်ပက်ရေဤ
ไอ้เราจะโน่นตาเนี่ยช่วยมาเลยจะโน่นถ้าจะตาวันอยู่เยี่ยราบ่อืมกูช่วยตาดีอาดงอาณาเฮมพี่ตัวอีจะโน่นก็ตั้งมาอย่างมาว่ากูช่วยตายาเสียจริงแล้วงะตูรู้มาปามาลาเบ้เฮาเจ้ตูรู้ก็ไม่มีรู้เนี่ยปาลาจาเลยจบตรงนี้เราโชคดีเสียจริงสิไม่ยาวตาเนี่ยไม่ตีไหลผู้เฮาเจ้သူတို့နဲ့ပတ်သက်ပြီးမကြည်နဲ့တာရှိလို့တိုင်စီရရှိရင်ကျွန်တော်ကိုပြောတာပြောအာမနာနဲ့ဦးရွှေသားသည်ခေါင်းကြီးခါစီတန်းကြီးကိုခဲ၍ရွာဘက်သို့ပြန်တက်သွားတော်သည်ချွေမကိုတော့တိုက်ရိုက်ပြော၍မကောင်းလာသေးသူကလည်းသူချွေမအကြောင်းကိုအစင်းသည့်အတွင်သည်မဟုတ်သေးပေမနေ့တနေ့ကမှတွေ့ရသောချွေမအသည်ဆက်ဆက်ဖြစ်နေ၏သို့သောမနေ့ညအိုကသူတို့နှစ်ယောက်ဒီဘက်ကိုထွက်လာသည်ကိုတော့သူသိလိုက်သည်သူသည်သူတို့တဲခုရိတ်သားစီတို့ရှောက်လာခဲ့သည်တဲခုရိတ်သားတို့မရောက်ခင်ပင်မိုနာနှင့်ရစ်ချတ်တို့ဆောင်ရွက်ကိုရေဆက်တွင်တွေ့ရ၏တွန်းနီတွန်းနီဖဖေးစီခဏလာအောင်သူလက်ရက်၍ပါဇက်ကားလဲအော်ခေါ်လိုက်၏တွန်းနီသည်တယောက်တည်းပြေးလာ၏သူ့နာရောက်လျင်ဇုံရက်နေ၏ဆရာဝန်ကြီးသည်လက်ထဲတွင်ပါသောလမ်းလျှောက်စဉ်ကိုင်းသည့်ဒုတ်ကောက်ဖြင့်လီအိုရှိရာသို့ညွန်ပြလိုက်၏ဖေဖေတင်နေညာကအဲ့ဒီလေအိုဘက်ကိုမင်းတို့နှစ်ယောက်သွားတယ်မို့လားတွန်းနေသည်အဖေကိုယူသည်အန်ဖြင့်မျက်နှာလေးငယ်ကကောင်းကျိန်ပြ၏အေးအဲ့ဒီမှာဘာလုပ်လဲပထမတော့လေပေါ်ထိုင်ပြီးအေးအေးစကားပြောတာပါနောက်တော့လာတာတော့မိုနာကကစားရအောင်နဲ့သူကလေဦးကပိုက်ကိုယူပြီးသဲပြင်ပေါ်မှာပြေးတယ်ပိုက်ကိုဖြန့်ပြီးခြေကိုစောင့်ပြီးလာစမ်းနေရိုင်းကြီးဆိုရင်ကျွန်တော်ကသူပြန့်ထားတဲ့ပိုက်ကိုခေါင်းနဲ့ဝင်ဝင်တိုးရတယ်။တားပြစ်သူကြီးစကားကိုနားထောင်ရင်းဆရာဝန်ကြီးသည်ရဲချင်းလာ၏။သို့သောတွတ်နီရောက်တက်မှဆိုး၍ဟန်ဆောင်နေရ၏။ဟိုရင်ကျွန်တော်တို့ရန်ကုန်မှာအဲ့ဒီကစားနီးကိုဘူးဖိုက်တာကစားနီးလို့ခေါ်တယ်။သိပါပြီသိပါပြီ။တဲတော်စပိန်မီမှာနေရိုင်းနဲ့လူသက်ပွဲကိုမင်းတို့ကစားနီးလုပ်တာပေါ့လေ။တွန်းနေသည်အဖေးကိုမပြောရပြောရဟန်နဲ့ဆက်ပြော၏ပြောကြကောင်းတယ်ဖေဖေရဲ့ကျွန်တော်တို့မွနွေဝဲတွေကြရင်မိုနာတို့မော်လီတို့ဒယန်နာတို့ကအဝတ်နီနီရဲရဲကြီးတွေကိုဖြန့်ဖြန့်ပြီးတော့လာစမ်းနေရင်ကြီးလို့ဩရင်ကျွန်တော်တို့ကကို့အတွင်းနဲ့ကိုအဝတ်ကိုနွားခွေတလို့ဝင်ဝင်ခွေရတာအောင်မဲစကားလောင်ပြောမနေစမ်းပါနဲ့ကောင်မလေးတွေပေါင်ကိုခေါင်းနဲ့ခွေချင်လို့ပါဟွန်းကိုကိုကိုများနွားလောက်ကစားကြတယ်တခြားမြမကစားနီးမရှိဘူးလားဒါဟာကစားတာမခေါ်ဘူးကမြင်းနာခေါ်တယ်တွနီမင်းတို့ဘလို့ပဲကစားကစားဖေဖေတခုပြောမယ်မင်းတို့ကတော့ညားကစားမှုအပျော်ကျူးပြီးကစားနီးသစ်ထွင်းကစားတာပဲကစားတာပဲဖြစ်ဖြစ်ကမြင်းနာပဲဖြစ်ဖြစ်သူများကိုတော့ထိခိုက်စရာမဖြစ်စေနဲ့သွားမိုနာကိုခေါ်စီပြူကုံရွာထဲမှာဒီလှေပိုင်ရှင်ဥရွှေသာရှိတယ်ဘုံကြီးကြောင်းသားမှာသူ့ဝင်ကိုမေးသွားပြီးတောင်းပန်လိုက်ကြ။နောက်ကိုမလုပ်ပါဘူးလို့။အဲ့ဒီပိုက်ကိုသူတို့ကဥမာတိချပြင်းထားတာမနဲ့ခင်လေးကိုရေထဲတွန်းချပြီးအစင်းသင်းပိုက်ကိုချရုံပဲ။မင်းတို့ကညာဘက်ကဒီပိုက်ယူကစားတော့တစ်ဖက်သားမှာမနဲ့မောင်နဲ့ပိုက်ကရှုပ်ထွေးပြီးဘလောက်အလုပ်ရှုပ်တယ်ထင်တယ်လဲ။ပြီးတော့အုံးလက်တွေလည်းလေဝန်းကိုအေးအောင်အေးရအောင်လို့တင်ထားတာမင်းတို့စွဲပြတဲ့ဆို။နောက်ကိုမလုပ်နဲ့။ဟုတ်ကဲ့တွနီဖေဖေနဲ့ခွဲနေတာတခါရပြည့်ရရော့ဘွားဘွားကချစ်လို့အလိုလိုက်ထားတာမင်းပြစီဖို့ဖြစ်နေပြီတွနီသည်ခေါင်းကြီးအောက်ဆိုင်ခါဘာမှပြက်မပြောပဲငြိမ်သက်နေ၏ဖေဖေသွားလျာခေါ်ရင်ကြောင်းခဏခဏပြောင်းရတာမကောင်းဘူးလေဆိုပြီးထားရတာစောစောစီစီမဆူချင်ဘူးဖေဖေနောက်မှပြောပြစရာမင်းကိုအများကြီးရှိသေးတယ်မိုးနောက်အဖေနဲ့အမေနောက်တစ်ပတ်လည်ရင်ပြန်ရောက်လာမှာအခြေအနေကဘလို့ဖြစ်မယ်မသိဘူး။ကဲ၊သွားသွား။တွနီသည်မြူပြည့်ရွှင်ပြသောဟန်ဖြင့်ရေဆက်သို့ပြေးသွား၏။တားကိုငေးမောကြည့်နေသောဆရာဝန်ကြီးစိတ်ထဲတွင်လည်းသူ့တားငယ်ဤဟန်သည်ငပလီကန်းရန်မိုးတော့ဦးဤကျသေးလိုပင်ထင်မိ၏။တားဤဘဝသည်ခြေသရီမင်္ဂလာတို့ဖြင့်ပြေဝါပါစေဟုယနေ့မှဆုတောင်းရင်းဆရာဝန်ကြီးသည်ဆက်လက်၍လျှောက်လာ၏။သူတို့သားပါနေသောတဲကိုအိမ်ထဲသို့မဝင်သေးပဲခေါင်းရင်းပဲအိမ်စီသို့လျှောက်သွား၏အိမ်ထဲတွင်ငြိမ်သက်နေ၏ပါကြီးပြောရင်မေမေတို့ရောက်မလာသေးဘူးလားသူသည်လေကားထက်မှလမ်းခေါ်လိုက်၏
ပါကြီးပြောမှာမိဖို့တဲ့တွင်စီမံနေရာမှာပြေထွက်လာ၏။မယောက်သေးဦးဆရာကြီးမမတောင်းရောမမစီရောယူပြီးတဲခုရိတ်တာပဲရှောက်အောင်မဲတဲ့။သူတို့မနေ့ကပါကြီးနဲ့အတူဒီနာကဆေးလေးလျှောက်လိုက်ကြသေးတယ်။အိုးတဲဟုတ်ပါလား။ကျွန်တော်ကမိမိတယောက်တလောက်လျှောက်နိုင်မယ်မထင်ဘူး။တော်လေးစီကတော့မိမကာရပညာအုပ်လှုပ်လာတော့သူ့အဖို့လမ်းလျှောက်တာမဆန်းတော့ဘူး။အေးဗျာ မိမိတို့နေရာတိုင်းအဆင်ပြေအောင်ပါကြီးပြောလုပ်ပေးပါကျွန်တော်ရနာမထိုင်ရင်မိမိတို့ကိုစောင့်နေမယ်သူသည်အိမ်မော်တက်ကဝရနာရှိပလက်ကလထိုင်မော်တက်တောင်းတက်တောင်းထိုင်လိုက်၏မကြာခင်ဒေါ်တောင်းစိန်နှင့်ဒေါ်စိန်စီညီမနှစ်ယောက်ရောက်လာကြ၏ဟောမိမိတို့ပြန်ရောက်လာပြီဒေါ်လေးစီဘယ်နဲ့လဲလမ်းလျှောက်လို့ကောင်းလားဒေါ်စိန်စီသည်အပေါ်ကဒကလန်းရွံ့ဘုံကိုချလိုက်၏ကောင်းနေအတွက်နဲ့ဒေါ်လေးစီ
ဆိုတော့နေမြင်လာရင်ပူလာရော့ဒါပေမဲ့တက်တောင်တက်တာပါလေသိအပူကြီးမဟုတ်ဘူးဘယ်နဲ့လဲမေမေဒေါ်တောင်စိန်သည်သားဖြစ်သူအနာဝင်ထိုင်လိုက်ဤကောင်းပါရဲ့သားရဲ့မေမေလဲဒီလောက်လန်ရှောင်းနိုင်မယ်မထင်ဘူးခုတော့ဒိုးနှစ်ယောက်မောင်ပြောနဲ့မနက်ကစည်းကလေးတွေရောက်ခဲ့ပြီအခုလဲကန်ဆက်ကနေတဖြည်းဖြည်းလျှောက်သွားကြတာ UBA တဲခုရိတ်သားလဲရောက်ခဲ့တယ်ဟုတ်လားနေပောင်းအတွေ့ရဲ့ဒေါ်လေးအဲ့ဒီအဆောင်လေးတွေဝင်ကြည့်ခဲ့သေးတယ်အဲ့ဒီတွေမများသေးလို့လားတန်လို့ရှင်းလို့ပါပဲတင်းချက်နေပြီးကြောင်းတွေပိတ်ရဲ့ရောက်မှလူချက်တာတဲ့ဒိုးများမိသားစုအဲ့ဒီတဆောင်ဆိုလောက်တာပဲတပတ်ကုန်မှပေးရတယ်တဲ့မိဖို့ကလည်းကိုဟာကိုချက်တနေ့မှထင်းဖို့နှစ်ချက်ရဲ့မင်းဟာကဒိုညီမနှစ်ယောက်ကအိမ်တလုံးမင်းတို့သားဘာကအိမ်တလုံးနဲ့တဆောင်တယောင်ခွဲအကုန်ကြများလိုက်တာအိုးဒေါ်လေးစီကလည်းမိမိချမ်းသာတာတွေခုလိုချိန်မှာအေးအေးစီစီအပန်းဖြေဖို့ပေါ့ကျွန်တော်အနေနဲ့လည်းကျွန်တော်ဝင်ဝင်နဲ့မိမိကိုနီနီဆက်ဆက်မပြူစူတာကြာပြီအဲ့ဒီတော့ရောက်တဲ့အခါမိမိနာအေးပါအေးစိတ်လွတ်လပ်ပါစီလို့ပါပဲဒီအိမ်လေးတွေကတော့ UBA နဲ့မဆိုင်ဘူးဒီရွာတဲကတက်နိုင်တဲ့လူကစောက်ထားတာတွေရွာထဲမှာလည်းဒီလိုအိမ်တွေရှိတယ်သူတို့ကတောင်ထမင်းချက်ကျွေးတယ်ပြန်တော့မှတဲကိုရိတ်သားတွေကိုစင်ရင်ရှင်းယုံမယ်တကူကလည်းတွနီလူစုံတွေနဲ့မိမိတို့ဒေါ်လေးတို့ရှေးမျက်စိနဲ့မကြိုက်ပါဘူးတော်ကြာဆိတ်ရှုပ်နေကြမှာဟာဟာဟာဒေါ်လေးစီသည်အာရပါရရဲ့ဤအတွအတွတားရဲ့ချွေးမရဲနဲ့ဖြစ်လာပြီးဒေါ်လေးစီငါတို့အတွကြီးကိုတနာလိုက်တာတနာမနေနဲ့မိစီသူ့မှာမိမဆန်ရွေးနေတာနဲ့အချိန်တွေကုန်ကုန်လာခဲ့တော့တားဖြစ်တဲ့တွနီကတော့မဆောင်နိုင်တော့ဘူးယူလိုက်ပြီးဒေါ်တောင်စိန်သည်တားဖြစ်သူကိုမင်းငောကမျက်စာပြခါနေပြောလိုက်ဤယူမယ်တကယ်ကိုယူပြမယ်ယူတော့တာအမေတို့ပဲချင်းမထုံနဲ့ယူတာယူစမ်းမသားရဲ့မင်းဖေဖေဖြင့်ငါသားမိမယူတာငါမသိခင်ကြည့်ချင်တယ်နဲ့မကြည့်သွားရဘူးတွန်းနီကိစ္စပြီးရင်မေမေတို့ကျွန်တော်လက်ထက်ပွဲကိုကြာကြာနာနာလုပ်ပေးရမယ်နော်စိတ်ချစိတ်ချမတ်တောင်းကအိုးလို့မတက်နိုင်တော့အသေးစိတ်ကိုဒေါ်လေးစီစီမံပေးမယ်ဒါနဲ့တွန်းနီရောက်ခမာတွေကဘယ်တော့လာမှာလဲအဲ့ဒါပေါ့သူတို့အတွက်လည်းကျွန်တော်ကြိုတင်စီမံထားတာသူတို့ရောက်လာရင်ကျွန်တော်ဒီဘက်အိမ်ပြောင်းလာရင်ဟိုမှာတွန်နီနဲ့မိုနာတို့သားဖတွေနေပေါ့။ကျောင်းမသာတငယ်ချင်းဖြစ်ခဲ့ပေမဲ့အခုခမီးခမဲအနေနဲ့ဘလို့တွေ့ရမယ်မသိသေးဘူး။အတွက်ဒီခံမောမောကလေးညှိတွားသလိုပြောလိုက်၏။ဒီလိုပဲတွေ့ပေါ့။သူတို့ကကြီးကျယ်အကျယ်ချဲ့နေရအောင်ကတွန်နီကဘာမို့လဲ။သူတို့ကအမိကြိုက်မျိုးရိုးတွေအ ਨੇ ဆုံးဒီဂရီတစ်လုံးပါမှကြိုက်တာမက်စီရဲ့ဒေါ်တောင်စိန်ကဝင်ထောက်လိုက်ဤဒါတော့မတောင်းရင်အမိကြိုက်ရင်လေသူသမီးကအမိနဲ့လူကိုယူပေါ့ခုတော့တွန်းနီကအမိမရှိဘူးဆိုတာသူသမီးသိသားပဲသူသမီးကကြိုက်လို့လိုက်လာပြီးခုမှမကြေနိုင်မချမ်းနိုင်ဖြစ်နေလို့မိမချင်းစဉ်းစားကြည့်ဘယ်လိုလုပ်အဖက်စင်မလဲအခုကျမတို့ကတိတ်တိတ်တဲတဲဂုံရှိအောင်လှုပ်ပြီးမှပဲဟာကိုသူတို့ကဘာများအတွန့်တက်ချင်ရသေးတာလဲမပြောရပါဘူးဒေါ်လေးစီရဲ့ကျွန်တော်အနေနဲ့ကတားရှိပြီပြီသူတို့ခြေနဲ့အောင်လုပ်ပေးရမှာပေါ့ဒီဝင်းတင်ကြီးကလည်းမိမကျိုးဆွဲရကနေရတာပါငငယ်ကတော့ကျွန်တော်နဲ့ခင်ပါတယ်သူက BCS စာမေးပွဲဝင်ပြီးကွဲသွားကြရကောသူ့မိမကပုံတစ်မျိုးပါသ
သူကလုံးတော့တာအစိုးရဝင်တန်းတပက်ကပဲကြီးဝါသနာပါလို့ပဲကြီးအပြောရန်ဆွဲဆွဲနေတာအဲ့ဒါသူမိမကပဲကြီးဆရာတွေပါရင်းနဲ့ရှုံးလို့နေတာမကြိုက်ဘူးလေအိုးတော်လေးစီနဲ့တွေးကြသေးတာပေါ့မက်စီကလည်းကိစ္စတခုအေးအေးဆေးဆေးဖြစ်အောင်လုပ်ပါတော်တောင်းစိန်သည်မဟုတ်မကန်ကန်ဆွာဆွာပြောတတ်သောညီမစိတ်တကိုတီးပြီးဖြစ်၍ခက်အေးအေးပြောလိုက်၏ အော်မမတောင်းရလေဒါကတော့အချိန်နေရပေါ့ဒါနဲ့ငါတို့အတွက်ကြီးဆရာဝင်လူပြိုကြီးဘဝနဲ့မိမတယောက်ရအောင်မယူနိုင်သေးဘူးခုတာတွနီစီမှာရှစ်တန်းမအောင်သေးပဲအတွင်းဝင်သမီးရအောင်ယူနေလေးပါလေတင်အောင်တော်စိန်စီကရေစရာဆက်ပြောင်းလိုက်တော့အကအတွက်ကိုဆရာဝင်ကြီးဦးမောကောင်းဒီဟဲဟဲပက်ပက်ရှယ်လိုက်လေဤဟုတ်ကဲ့ပါရှင် ဆိုင်ဆရာမကြီးတို့ခင်ရင်ရေးသားထားတဲ့ကုသိုလ်ကျမမမိပါခဲ့ဝီထူမ်ကိုအပိုင်းနဲ့နေနဲ့ဇလက်ဖက်ပြတင်ဆက်ပေးသွားခဲ့တာပဲဖြစ်ပါတယ်ရှင်။နားဆင်ပြီးကြတဲ့ຫນွေဦးမိသားစုဝင်ဒုတိယချစ်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်နော်။အားလုံးလည်းဘေးကင်းလုံးကြမှာကြပါစေရှင်။